ကားတွေရှိတယ်အာရုံတင်မှုကတော့ရွှေဘိုးရိုက်ထားတဲ့ကားတွေတော့ရှိတယ်ပေါ့နော်ဟိုစိတ်ကားလောက်တော့ရှိမှတင်တယ်ဒါပေမဲ့အဲ့ကားတွေမှာရွှေဘိုးကတော့ဂျိုးရုပ်ဆိုတဲ့ကားကတော့ရွှေဘိုးအကြိုက်ဆုံးပေါ့နော်ရိုက်ထားတာတိတ်တော့မကြသေးပါဘူးနောက်တနေ့နှစ်နှစ်လောက်မှရုံတင်မှထင်ပါတယ်အဲ့ကားမှာရွှေဘိုးကအယူမကာရက်တာလုပ်ထားတာဆိုတော့ကိုယ့်အတွက်ကဘောကမှထူးခြားကြီးပေါ့နော်အဲ့တော့အဲ့ကားရုံတင်တဲ့ခါကျလို့ရှင်ပရိသတ်တွေဖန်ပေးစေချင်ပါတယ်ရှင်အဲ့ကားဥက္ကလိုက်တဲ့ခါလို့ပြောတာဟုတ်ကဲ့ဟုတ်တယ်ဟုတ်ပါတယ်ရှင်ဟုတ်အဲ့တဲ့ရုပ်ကကြတော့ကိုယ့်အတွက်လောက်ထူးတော့ပန်လို့ရတဲ့အစိုးရဖြစ်တယ်ဟုတ်အခန်းနဲ့တယ်ဆိုပေမဲ့ရွှေဘိုးအတွက်ကိုအရန်ဟိုလောက်ွက်ရတယ်ပြီးတော့အတွေ့အကြုံတွေနဲ့အများကြီးရတယ်ပေါ့နော်ဘိုးကမှတော့အမတ်တရားနဲ့အရန်ဟိုရိုက်ချင်တဲ့ကားမျိုးရိုက်ခဲ့ရတဲ့အတွက်ကြောင့်မို့ဥက္ကဋ္ဌနဲ့ကျေးဇူးများကြီးတင်ပါတယ်ရှင်ဟုတ်ကဲ့ဖေဆော့ကလည်းဒီလိုက်တာပို့စစ်ကြည့်ရပိတ်တဲ့တော့လောကကြာဟုတ်လိုပဲမိနစ်တက်ကိုဖြစ်နေတယ်ဟုတ်ဘာလို့ပေါ့လာတော့ဒီလိုတော့ဟုတ်တယ်ကိုကြာတယ်ပေါ့ကြာတယ်အဲ့လိုဟုတ်ရေဘွားတော့ Facebook မှာတော့အများနဲ့အာဟာတာလေးတင်ပြစ်တယ်တခုခုဆို share ပြစ်တယ်ပေါ့နော်ကိုကသူများကိုအာ Facebook မှာတော့ဟိုထိခိုက်နေတာရောဘာမှအဲ့လိုမျိုးတင်တာမျိုးမရှိပါဘူးကိုကစမယ်နောက်မယ်ကိုတိတ်လို့ရှိရင်ဟိုအချိန်တိုင်းနဲ့လူဆိုတာတိတ်မှာပဲအိမ်သာတက်လို့ရှိရင်လည်းအချိန်တိုင်းလို့ရှိရင်အာဒီလိုမျိုးတက်ကြတာပဲဘယ်အိမ်သာပဲဖြစ်ဖြစ်ပေါ့နော်လူဆိုတာဟိုမာနကြီးပြီးတော့ခုံမောက်နေလို့ကိုကိုကိုအထင်ကြီးကြီးနေလို့အချိန်ညံလို့ရှိရင်လည်းသိရင်လည်းဒီမိတဲ့ကြိုးစတဲ့ပဲသွားရမှာပဲဒီမြေကြီးရဲ့မှာအမြော်ရမှာအချိန်ညံအင်တာတက်လို့ရှိရင်လည်းဒီလိုမျိုးအင်တာတက်ရမှာပဲအခက်မသိအများသောအင်တာတွေတော့တက်ရတဲ့အခက်တက်နေအများကြီးရှိတယ်ဒါတွေကဟိုအစနှန်းခွဲလို့မရအောင်ပေါ့နော်အဲ့ဒါဘာမှမဟုတ်တင်တာပါကိုကတော့ကို့ဘောမှာကြုံမှုတာပေါ့ဒီတိုင်းမျက်နှာပြောင်ပြီးအများနဲ့ Facebook မှာတင်ပြစ်တာပေါ့နော်အခွင့်အရေးတွေပေါ့ဟုတ်ဟုတ်ကဲ့ပါအဲ့တော့ဒီလောက်တော့မှာဒီခြေခံရတယ်များလို့ဒီ post တွေရတယ်လို့ပြောတယ်မဆိုင်ပါဘူးမဆိုင်ပါဘူးဖြူဘောကဟိုဖြူဘော Facebook မှာဘယ်တော့မှသူများကိုရွေးဆောင်မိတင်တာမျိုးလည်းမရှိတလို့သူများကိုထိခိုက်နေတာဆိုရင်လိုတဲ့အကြောင်းအရာဘယ်တော့မှလည်းမတင်ပါဘူးကိုကကိုစမယ်နောက်မယ်အဲဒီတိုင်းလေးပဲပေါ့အခွင့်အရေးတွေပေါ့အဲ့လိုမျိုးတင်ပြစ်တာပေါ့နော်ဒါကတော့ပြောစရာလေးပေါ့နော်ကိုရဲ့ fan တွေရောကိုရဲ့မိသားစုတွေကိုတငယ်ချင်းတွေနဲ့ရည်ရအောင်ပေါ့တခုခုပေါ့အဲ့လိုမျိုးတင်ပြတာပါရှင့်ဟုတ်ကဲ့ပါဆိုတော့ကိုလည်းဒီတော့ပါဆွဲပါဆိုတော့ကိုတော့ဒီချင်းတွေတော့ဆက်ဆံလို့ကြိုးစားနေတယ်လည်းတွဲပေါ်ချင်တဲ့သူတွေကြုံတဲ့သူတွေနေရာကိုကိုတော့ဘယ်လောက်ပေါ့ဖြစ်စီအာဒါတော့နော်ရွှေဘိုးတို့ဘယ်လုပ်ငန်းခွင်မဆိုပေါ့နော်ဒီဘယ်လူတန်းစားမျိုးပဲဖြစ်ဖြစ်ဒီလိုမျိုးတွေအခိုက်အတန့်တွေအများကြီးကြုံရမယ်လို့ရွှေဘိုးကတော့ထင်ပါတယ်အာခွန်အားပေါ့နော်သူတို့စီရပေးတဲ့ခွန်အားလေးတွေကိုယူတက်မယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့အနာဂတ်အတွက်ကောင်းမယ်ထင်ပါတယ်အဲကိုဘလို့ပဲပြုမှုဆက်ဆံသွားပလေစီကိုဘက်ကကိုအနာဂတ်အတွက်ကိုအေးစေးပဲကိုလို့ကိုအကောင်းဆုံးဖြစ်မယ်ဆိုလို့ရှိရင်တော့ကိုလိုချင်တဲ့ပန်းတိုင်းရောက်မယ်လို့ထင်ပါတယ်ဟုတ်